ယောက်ကင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှင်ဝံဩဝါဒစာပထမဆောင်အခန်းကြီး9အပိုင်းငယ်19ငါတို့သည်ဘုရားသခင်နှင့်ဆက်ဆိုင်သည်ကို၎င်းလောကီသားအပေါင်းတို့သည်မာနဤလက်၌ရှိကြသည်ကို၎င်းငါတို့သိကြ၏တမန်ကျမ်းစာကပြောပါတယ်ငါတို့သည်ဆိုတော့ကသခင်ခရစ်တော်ဘုရားကိုယုံကြည်တဲ့သူတွေကိုပြောတာဖြစ်ပါတယ်ဘုရားသခင်နဲ့ဆက်ဆိုင်တယ်တနည်းအားဖြင့်မာနရဲ့လက်မှာမရှိတော့ဘူး။သို့ရတွင်လောကီသားအပေါင်းတို့ကတော့မာနရဲ့လက်မှာရှိတယ်လို့သမာကျမ်းစာကဖော်ပြပါတယ်။ဒါကြောင့်ယုံကြည်သူဖျားသားသမီးကစာရမဏရဲ့လက်မှာမရှိတော့ဘူး။ဒါဘာတိတ်ပဲလဲဆိုရင်စာရမဏလှုပ်ထားတဲ့ဆနစ်တွေလောကီမှောင်မိုက်တကိုးတွေရဲ့အောက်မှာမရှိတော့ဘူး။နေနံတွေရဲ့အောက်မှာမရှိတော့ဘူး။ယုံကြည်သူတယောက်တည်းနေ့တိုင်းကကြီးစုတော့ပဲ။ကြီးစုတော့နေ့တွေပဲဆိုတော့ကျွန်တော်တွေ့ရပါတယ်။ပြဿနာတွေရရစားတွေမရှိတော့ပါဘူး။လောကတိုင်းမှာသခင်ရှုအသေးခံပေးခြင်းအပြင်စာတန်ရဲ့မှောင်မိုက်တကူတွေအမှတ်လက္ခဏာအလုံးကိုခြေဖြတ်ပစ်လိုက်ပြီဖြစ်တယ်။လူတွေကိုလှည့်စားထားတဲ့အထုံးဖွဲ့တွေသင်္ကေတတွေအလုံးကိုဘုရားသခင်ကပြောင်းလဲပစ်လိုက်ပါပြီ။လောကတိုင်းဆိုတာကအမင်္ဂလာဒါသင်ချိုင်းကုန်ပဲအတိတ်နမိတ်မကောင်းတဲ့လူသေးတွေရှိတဲ့နေရာလို့ထင်မှတ်ထားတဲ့ဒီအမှတ်လက္ခဏာကနေပြီးတော့ကယ်တင်ခြင်းပေးတဲ့အမှတ်လက္ခဏာဖြစ်ပြောင်းသွားတယ်။သခင်ရှုလောကတိုင်းမှာအသေးခံတဲ့အခါမှာသေးခြင်းဆိုတဲ့လဝါကတိုင်အမှတ်လက္ခဏာကထာဝရသက်ကိုပေးတဲ့ကယ်တင်ခြင်းအမှတ်လက္ခဏာဖြစ်ပြောင်းလဲသွားတယ်ဆိုတာကျွန်တော်တွေ့ရပါတယ်။ဒါကြောင့်မူသခင်ခရစ်တော်ကိုယုံကြည်တဲ့အချိန်အစပြီးတော့သင်ရယေရှုနဲ့ဆိုင်သွားတယ်။လောကစနစ်ထဲမှာမရှိတော့ဘူး။ဖျားလက်ထဲရောက်သွားတယ်။မာနလက်ထဲမှာမဟုတ်တော့ဘူး။ဒါကြောင့်မူနေနံတွေကသင်ထဲမဆိုင်တော့ဘူး။တနင်္လာမကောင်းဘူး၊အင်္ဂါမကောင်းဘူး၊ဘုရားမကောင်းဘူး၊ဘယ်နေ့ရတော့ကောင်းတယ်ဒါသင်ထဲမဆိုင်တော့ဘူး။ဘယ်နေ့မှာတော့ဘာလို့လို့မရဘူးဘယ်နေ့ဒီမှာတော့ဘာလို့ရင်ညံ့နေစသည်ဖြင့်ဒီအရာတွေကယုံကြည်သူတယောက်နဲ့မဆိုင်တော့ဘူးဆိုတာတွေ့ရပါတယ်ဒါပေမဲ့စာတန်ကသင်အတွေ့အထဲမှာဆွဲအောင်မလွတ်မြောက်အောင်တွေးဆောင်ပါလိမ့်မယ်ဥပမာဘာနဲ့တူလဲဆိုရင်ငငယ်လေးတွေကကြိုးအသေးလေးနဲ့ခြိနှောင်ခံရတဲ့ဆင်ကြီးနဲ့တူပါတယ်ဆင်ကြီးကသူအကောင်ကြီးကြီးသွားတော့ညာလဲသူဟိုးငငယ်လေးတွေကဆင်ထင်းကသူ့ကိုခြိထားတဲ့ကြိုးသေးသေးလေးနဲ့သူမယုံတော့ဘူးဆိုတာတွေ့ရတယ်ပါကြောင့်လဲဆိုရင်သူငငယ်တော့ကယုံငယ်တော့ကယုံလို့မရဘူး။သူခန္ဓာကိုယ်ကြီးထွားလာပြီးတော့ခွန်အားကြီးလာတော့ညာလဲသူမယုံတော့ဘူး။ဘာလို့သူ့အတွေ့ထဲမှာငါယုံလို့လွတ်မှာမဟုတ်ဘူးဆိုတဲ့အတွေ့ရှိတဲ့အခါမှာအကောင်ကြီးကကြီးတော့ညာလဲကျိုးသေးသေးလေးနဲ့ခြိထားတော့ညာလဲသူယုံထွက်လို့မရတော့ဘူးဆိုတော့တွေ့ရပါတယ်။ဒီလိုပါပဲကျောင်းအသက်တာကိုဘုရားသခင်ကဒီမှောက်မိုက်တကိုးတွေကနေလွတ်မြောက်အောင်လှုပ်ပေးထားတော့ညာလဲသင်အတွေ့ထဲမှာဒီနေ့နံနေနဲ့ပတ်သက်ပြီးတော့အမှန်တကယ်ဆွဲလန်းနေအောင်မဆိုရင်တော့သင်ကလွတ်မြောက်နိုင်မှာမဟုတ်ပါဘူး။သခင်ရှုလှုပ်ပေးတဲ့လွတ်မြောက်ခြင်းအချို့ကိုခံစားရမှာမဟုတ်ပါဘူး။ဒီနေ့တနင်္လာအင်္ဂါပုတ်တော်ဟူကြတာပဲတောက်ကြစနေဆိုရဲဒီနေ့တွေက9ရက်ဆိုရဲဒီနေ့တွေကဟိုးရှိခိယောမရဲ့နတ်ဖရားတွေနဲ့စိုင်တဲ့နေ့နံနေဖြစ်ပါတယ်။ကျွန်တော်ဆန်ဒေးဆိုရဲနေ့ကရှိခိယောမလူမျိုးတွေကနေ့နံဖရားကိုကိုးကွယ်ကြပါတယ်။သူ့ရဲ့ဂရိဖရားရဲ့နာမည်ကတော့အပိုလိုလို့ခေါ်ပါတယ်။မန်ဒီကတော့နတ်ဖရားမရဲ့နာမည်ဖြစ်ပါတယ်။လာနဖျားမှာဒိုင်ယနာလို့ခေါ်ပါတယ်။ကဗျာဆရာနဲ့ဆာရေးဆရာတွေကတော့သူ့ကိုလူနာလို့တင်စားခေါ်ဝေါ်ကြပါတယ်။ဒီဒိုင်ယနာကဘယ်ကနေလာလဲဆိုရင်ဘာဘူးလုံးဘာသာတရားလာပါတယ်။ကျွန်တော်ကဗာမှာဘာသာတရားတွေရဲ့အစဘာသာစကားတွေရဲ့အစကဘာဘူးလုံးမှာဖြစ်တယ်။ကဗာဦးကျန်ခိုင်း7အပိုင်ငယ်1မှာကျွန်တော်နေရောရဆိုတဲ့ပုဂ္ဂိုလ်ကဒီဘာဘူးလုံးရဲတဲ့ကြီးကိုတိဆောက်တယ်။ကျွန်တော်ကဗာဦးကျန်ခိုင်း10အပိုင်နဲ့ကဘောက်ကျန်ခိုင်း30အပိုင်ငယ်8ကနေ30ကိုကြည့်ရင်ဘု து ကြောင့်တွေ့ရလဲဆိုရင်ထော်တော်ဖျားရှိမှာအာကြီးသောမုတ်ဆိုးဖြစ်တဲ့နေရောရရဲ့အကြောင်းတွေ့ရပါတယ်ဒီနေရောရကတော့ဘု து ရဲ့သားလဲဆိုရင်နောအေးကနေဆင်းသက်တဲ့နောရဲ့သားဟာမရဲ့သားကုရှရဲ့သားနေရောရဖြစ်တယ်အဲ့ဒီနေရောရကတဲ့အာကြီးတဲ့မုတ်ဆိုးဖြစ်တယ်ဘာဘူးလုံးရဲလိုက်ကိုသူကတိဆောက်ပြီးတော့ဖျားကိုအန်တုခဲ့တယ်လူတွေကဖျားကိုအားကိုးစရာမလိုဘူးကိုယ်တိုင်လုံနိုင်တယ်ကိုခွန်အားနဲ့လုံနိုင်တယ်ဆိုပြီးတော့လူတွေရဲ့မာနကိုပြသတဲ့အနေနဲ့ဒီရဲတိုက်ကြီးကိုတိဆောက်တယ်ဖျားသခင်ကအဲ့ဒီမှာသူတို့ရဲ့ဘာသာစကားတွေကိုရှုပ်ထွေးစေခဲ့တယ်ဆိုတော့ကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်ဒါကြောင့်မို့ဒီနေမောရာဆိုတဲ့နေမရိုဆိုတဲ့လူရဲ့နာမည်ကဘာလဆိုတဲ့နတ်ဖျားဖြစ်ပါတယ်သူကတော့ဘာဘူးလုံဘာသာတရားရနေနတ်ဖျားဖြစ်တယ်နေမောရာကိုဘာလလို့ခေါ်တယ်သူ့ရဲ့မိဖုရားကတော့လနတ်ဖျားဖြစ်တယ်ရှိမိယာမိလို့ခေါ်တယ်ဗာအာတီလို့လည်းခေါ်တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ဗာအာတီဆိုတဲ့နတ်ဖျားမကဘာဘူးလုံဘာသာစကားဖြစ်ပြီးတော့ယောမဘာသာစကားမှာတော့သူ့ဒိုင်ယနာလို့ခေါ်တယ်ဂရိမှာတော့
ကျွန်တော်အာတီမီလို့ခေါ်ရဲဆိုတာကိုကျွန်တော်တမကျန်းသားလိုက်မှာတွေ့ရပါတယ်။ဒါကြောင့်မို့ဒီနတ်ဖျားတွေအားလုံးကဟိုးရှိခိဘာဘူးလုံးဘာသာတရားနဲ့သွားဆိုင်နေတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။ဒါကြောင့်မို့တနင်္လာအင်္ဂါဘုဒ္ဓဟူးချက်သာပြီးတောက်ကြဒီနေရာတွေအားလုံးကနတ်ဖျားတွေနဲ့ဆိုင်နေ။ကျွန်အင်္ဂါနေ့ Thursday ကတော့ Mars Jo ရဲ့နတ်ဖျားနဲ့ဆိုင်တဲ့အရာဖြစ်ပါတယ်။ဒါယောမနတ်ဖျားစစ်နဲ့ဆိုင်တဲ့နတ်ဖျားဖြစ်တယ်။ဂရိနာမည်ကတော့ Aries လို့ခေါ်တဲ့နတ်ဖျားဖြစ်တယ်။Wednesday ဘုဒ္ဓဟူးနေ့ကတော့မာဂျူရီနတ်ဖျားဖြစ်တယ်။တည်င်းစကားကိုတည်ဆောင်တဲ့နတ်ဖျားဖြစ်တယ်။သူ့ရဲ့ဂရိနာမည်ကတော့ Hermes လို့ခေါ်တယ်။ကျွန်တော်ကြာတာပရိနေ့ Thursday ဆိုရက်နေ့ကတော့ Jovis လို့ခေါ်တဲ့ Jupiter နတ်ဖျားရဲ့တည်ဆောင်တဲ့နေ့ဖြစ်ပါတယ်။ကောင်းကင်ဘုတ်ကိုအုပ်ချုပ်တဲ့နတ်ဖျားဖြစ်တယ်။ကျွန်တော်သူ့ရဲ့ဂရိနာမည်ကတော့ Zeus လို့အဓိပ္ပာယ်ရပါတယ်။ Zeus နတ်ဖျားလို့အဓိပ္ပာယ်ရတယ်။ Friday တောက်ကြနေ့ကတော့ Venus ဆိုရက်နတ်ဖျားရဲ့နာမည်ဖြစ်ပါတယ်။ဂရိတန်တိုင်းမှာတော့ Aphrodite လို့ခေါ်တယ်အချစ်နတ်ဖျားမှာမျိုးပွားခြင်းနဲ့ဆိုင်တဲ့နတ်ဖျားမှာဖြစ်ပါတယ်ယောမတွေကတော့ Venus ဆိုပြီးတော့နာမည်ပြောင်းလဲခေါ်ဆိုခဲ့တယ်ကျွန်တော်စနေနေ့ Saturday ကတော့ Saturn လို့ခေါ်တဲ့ Titan လို့လည်းခေါ်တဲ့ဒီနတ်ဖျားရဲ့နေ့ဖြစ်ပါတယ်ဒီ Saturn ကတော့ကျွန်တော် Jupiter ရဲ့ဖခင်ဖြစ်တယ်သူ့ရဲ့ဂရိနာမည်ကတော့ Kronos လို့ကျွန်တော်ခေါ်တယ်ဆိုတာတွေ့ရပါတယ်ဒါကြောင့်မို့ဒီနတ်ဖျားတွေအားလုံးကဒီနေ့နံတွေရဲ့နာမည်တွေကနတ်ဘုရားတွေအားလုံးရဲ့နာမည်ကနေပြီးတော့အစွဲပြုထားတယ်ဆိုတော့တွေ့ရပါတယ်တကယ်တော့ဒီစကြာဝဠာစနစ်နတ်ခတ္တရာစနစ်ဆိုတာကဘုရားသခင်ပြုလုပ်ထားတာဖြစ်ပါတယ်သို့တော့ဘုရားသခင်ရဲ့ဖန်ဆင်းခြင်းအုပ်ဆိုးမှုပြုဖို့ခန့်အပ်ထားတဲ့လူသားအာရုံနဲ့အေဝါကဘုရားစကားကိုနားမထောင်ဘဲနဲ့ကြာဆုံးပြီးတဲ့အခါမှာဒီစနစ်တွေအားလုံးကစာရမဏေလက်ထဲကိုရောက်သွားပြီးတော့စာရမဏေကခြေလှယ်လိုက်တယ်ဆိုတာတွေ့ရပါတယ်ဒါကြောင့်မို့ဝိပ္ပယအကျဉ်းခန်းကြီး19အပိုင်ငယ်26မှာမကောင်းသောအတက်ကိုမပြုစုရာကာလဘေဒင်ကိုမကြည့်ရလို့တမချန်းစာမှာတားမြစ်ထားပါတယ်။တရားဟောအကျဉ်းခန်းကြီး18အပိုင်ငယ်14မှာကျွန်တော်ဘလို့ရေးလဲဆိုရင်သင်တို့အစိုးရအံ့သောလူမျိုးတို့သည်ကာလဘေဒင်ကိုကြည့်တော်သူဖြစ်လက်တန့်သောအမှုကိုကိုညံအားဖြင့်ဟောပြောသောသူတို့စကားကိုနားထောင်တတ်ကြ၏။သင်တို့မူကားထိုသို့ပြုရအောင်သင်ဖျားသခင်ထောက်တော်ဖျားသည်အခွင့်ပေးတော်မူမူ။ဣသရေလလူမျိုးတွေကိုဖျားသခင်ကကာလာပေတင်ရှိဖြစ်ကိုဟောပြောတဲ့အရာတွေကိုမလောက်ခံဘူးဆိုတော့တမန်ကျမ်းစာထဲမှာတွေ့ရပါတယ်။ဒါကြောင့်မို့ချစ်တော်ညီကောင်ရောက်စီတိုင်းကျွန်တော်ကသခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းအားစပြီးတော့မာနရဲ့လက်အောက်မှာမရှိတော့ပါဘူး။မာနလှည့်စားထားတဲ့မာနစီရင်ထားတဲ့စနစ်ထဲမှာမရှိတော့ဘူး။အနာဂတ်ဘာဖြစ်လာမလဲကောင်းမလားဆိုးမလားဆိုပြီးတော့ပေတင်နေတွက်ချက်စရာမလိုပါဘူး။ယေရှုခရစ်တော်အားဖြင့်သင်အနာဂတ်ကလှပပီးတာဖြစ်ပါတယ်။သင်ရဲ့လက်ရှိအခြေအနေကိုမကြည့်ပါနဲ့။ယုံကြည်သူတယောက်ကအခြေအနေပေါ်မှာကြည့်ပြီးတော့ယုံပြီးတော့အသက်ရှင်ရတဲ့သူမဟုတ်ပါဘူး။ယေရှုခရစ်တော်အပြင်ဘုရားသခင်အကောင်းဆုံးပြင်ဆင်ထားတယ်ဆိုတော့ယုံကြည်ခြင်းပေါ်မှာအသက်ရှင်ရတဲ့သူဖြစ်ပါတယ်။ဒါကြောင့်မို့နေ့တိုင်းကကြီးစွာတော်နေပါ။ဘုရားသခင်ကောင်းကြီးပေးတော်နေ့ဘုရားသခင်ပြင်ဆင်တော်နေ့ဘုရားသခင်မဆတော်နေ့ဆိုပြီးတော့ယုံကြည်ပြီးတော့ဒီနေ့နံရဲ့အောက်မှာကျွန်တော်တို့ဆွဲလန်းပြီးတော့အသက်မရှင်မဲနဲ့နေ့တိုင်းကိုကြီးစွာတော်နေ့လို့ဆွဲလန်းပြီးတော့နေ့တိုင်းကိုကျေးဇူးတော်နေ့လို့ယုံကြည်ပြီးတော့အသက်ရှင်သောယုံကြည်သူများဖြစ်စေဖို့တော့ဝင်ကားပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။